မင်္ဂလာပါရှင်2023ခုနှစ်ဒီဇင်ဘာလ30ရက်နေ့အတွက်မိုးလေဝသနဲ့ဇလပိတာသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလပိတာညချမှုစည်းဌာနမှာထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့21ရက်နေ့အတွင်းကဖြစ်ပေါ်ခဲ့တဲ့ညပူချိန်အခြေအနေများမှာစကိုင်းတိုင်းဒေသကြီးအထက်ပိုင်းရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနေပြီးတော့နယ်ကရင်ပြည်နယ်တို့မှာဒီဇင်ဘာလရဲ့ပုံမှန်ပူချိန်တို့ထက်နေ့တကူကြ
ဟာခမြို့မှာတောင်ညဒီဂရီဆက်စီယံဟေဟိုမြို့နယ်ပြောင်းလွန်မြို့တို့မှာ၄ဒီဂရီဆက်စီယံစီကြောင်မဲမြို့တီတယ်မြို့နယ်မိုးကုံမြို့တို့မှာ၅ဒီဂရီဆက်စီယံစီနဲ့ပင်လောင်မြို့လွိုင်းလင်းမြို့နယ်မိုင်းရံမြို့တို့မှာ၆ဒီဂရီဆက်စီယံစီတို့ဖြစ်ကြပါတယ်ဒီကနေ့နေ့လည်းတနအိုင်ခွဲချင်းမိုးလေဝသကြိုးတို့မှာဖန်ရရှိတဲ့ပုံအရပင်လယ်ပင်လယ်အမြောက်ပိုင်းနဲ့အနောက်လေပိုင်းတို့မှာတိမ်
ကျမ်းပင်ကလာပင်လျော်ရုံမှာတရင်တင်တင်ပြထုံနေပါတယ်မြမပင်လယ်ပြမလိုင်းနေငယ်မှာလာရင်တင်တင်ရှိပါမယ်လာရင်မြမမြမကံယူတဲ့တရှောင်းနဲ့ကံလူပင်လယ်ပြနှုံမှာသုံးပင်မှာ၆ပင်ကံရှိနိုင်ပါတယ်မနက်ပြမနက်ဒီခမ်းမန်းကျမ်းများအနေနဲ့ကတော့စကနာနေသားကြီးအောက်ပိုင်းမန္တလေးတိုင်းနေသားကြီးမကွေးတိုင်းနေသားကြီးရခိုင်ပြည်နယ်နေပြည်တော်ကယားပြည်နယ်နဲ့ပဲခူးတိုင်းနေသားကြီးတို့မှာအများအပြားသာရပြီ
ဒီနေ့ဒီဝိုင်အတွက်မနေ့ပြမနေ့ဒီမိုးလေဝသအခြေအနေခမန်းကျမ်းမှာအများပြင်းသားရပါမယ်။နေဆုံးမှုချိန်မှာ 14 ဒီဂရီဆယ်စီယပ်, 59 ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးမှုချိန်မှာ 30 ဒီဂရီဆယ်စီယပ်, 88 ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။
ရှန်ကုန်းမြို့နယ်နေတဝိုက်အတွက်မနက်ဖြန်မနက်တီမိုးလေဝသချင်းနေခမန်းကျမလေးအမြပြင်းသားရပါမယ်အနေဆုံးဘူးချိန်မှာ19ဒီဂရီဆယ်စီယပ်60ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးဘူးချိန်မှာ30ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်ရှိနေပါတယ်မန္တလေးမြို့နယ်နေတဝိုက်အတွက်မနက်ဖြန်မနက်တီမိုးလေဝသချင်းနေခမန်းကျမလေးအမြပြင်းသားရပါမယ်အနေဆုံးဘူးချိန်မှာ30ဒီဂရီဆယ်စီယပ်80ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။နောက်နေ့အတွက်ခမန်းကျင်းများအနေနဲ့ကတော့နေပြည်တော်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအေရော်ဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာညဘူးချိန်များအနေငယ်ရုံနေနိုင်ပါတယ်။ညငယ်လင်းတဲ့အနေနဲ့ကတော့ဒီကနေ့မြ
အမြင့်ဆုံးမူကြီးမှာတောင်ပန်း16မိုင်ခန့်ကွာဝေးတဲ့မြန်မာနိုင်ငံပြည်တွင်းစင်ကမ်းမြို့ရဲ့အရှေ့မြောက်ဘက်၄မိုင်ခန့်အကွာမြောင်လက်တီတွင်း20ဒေသမှာခွင့်ရှိဒီဂရီအရှေ့လောင်တီတွင်း96ဒေသမှာ7ဒေဂရီအနက်10ကီလိုမီတာကိုဗဟိုပြုရေးအင်အားရေတာစကေး3ဒေသမှ5အစင်ရှိအင်အားနည်းငယ်ရှိတဲ့မြင်ကလေးတစ်ခုလိုရှာတော့ကြောင်းတိုင်းထွာရရှိပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလွင်းတဲ